အားလုံးပဲမင်္ဂလာပါခင်ဗျာ2024ခုနှစ်အတွက်မိမိရဲ့မွေးနေ့အလိုက်အနောက်တိုင်းကနန်းပြည်တွင်ကန်စာတာဟောစာတန်းလေးကိုမျှဝေတင်ဆက်ပေးပါမယ်တနည်းပြောင်းတိုင်းတွက်စစ်လို့ရပါတယ်တွက်နီးကတော့မိမိရဲ့အင်္ဂလိပ်မွေးရက်မွေးလနဲ့တီးချင်တဲ့နှစ်အားလုံးကိုပေါင်းပြီးတစ်လုံးထဲသောကနန်းကိုယူရပါမယ်တီးလို့တဲ့သူရဲ့မွေးရက်အပေါင်းမွေးလအပေါင်းရောက်ရှိနေတဲ့သက်ဂရစ်နဲ့နောက်ဆုံးကနန်းတစ်လုံးထဲရအောင်ပေါင်းရတာဖြစ်ပါတယ်ဥမာပြည့်၄ရက်နေ့၁၂လပိုင်း၂၀၀၄ခုနှစ်မွေးပွားတဲ့သူကိုတွက်မယ်ဆိုရင်မွေးရက်က၄မွေးလက၁၂လပိုင်းဖြစ်တဲ့အတွက်ကြောင့်တင်းနဲ့နှစ်ကိုပေါင်းရပါမယ်သုံးရပါတယ်ရောက်၁၀ခုနှစ်က၂၀၂၄ဖြစ်ပါတယ်၂၀၂၄ကိုတစ်လုံးတည်းရအောင်ပေါင်းရှင်းရပါတယ်ဒါကြောင့်အားလုံးပေါင်းမယ်ဆိုရင်၄ပေါင်း၃ပေါင်း၈၁၅ရပါတယ်၁၅ခုပြန်ပေါင်းမယ်ဆိုရင်၁ပေါင်း၅၆ရပါတယ်နောက်ဆုံး၆တစ်လုံးတည်းကျန်ပါတယ်ဒါကြောင့်တလုံးထဲကြံတဲ့ကနန်းရဲ့ဟောကိန်းကိုပဲကြည့်ရပါမယ်။တိကနန်းရတဲ့နေ့တိကနန်းရတဲ့နေ့မှာအကြံစီတွေလုပ်ငန်းသစ်တွေအတွေ့အကြုံသစ်တွေရောက်လာလိမ့်မယ်။ဒီနေ့ကတော့ငါးတစုံတစ်ခုရတော့မှာပဲလို့စိတ်ထဲမှာထားပါ။အိုးသစ်အိမ်သစ်ဘဝသစ်စားရတဲ့နေ့ပဲဖြစ်ပါတယ်။အကောင်းမဟုတ်သလိုအဆိုးလည်းမဟုတ်ပါဘူး။အတိုက်ခံရန်တွေကတော့ရှိနေတတ်ပါတယ်။ဘူးတလုံးကိုရှင်သစ်နှကောင်မအောင်တဲ့ကိန်းနေ့ဖြစ်ပါတယ်။နေ့ကနန်းရတဲ့နေ့ဒီနေ့မှာတော့ဘသူတွေပါပဲဖြစ်ဖြစ်ကိုကကြားကဝင်ပြီးပြန်ပြေးပေးရတတ်ပါတယ်။ဝေးကွာနေတဲ့လူနှစ်ယောက်အတွက်ကိုကဆက်သွယ်ပေးရတတ်ပါတယ်။ဒီနေ့ဟာဘလို့အကြောင်းအရာကိုပဲပြောပြောကိုပြောသမျှကိုဘသူကမှမဟုတ်ဘူးလို့မပြောပဲလက်ခံမနေဖြစ်ပါတယ်။အမှန်ကတော့ဒီနေ့ဟာနှစ်ဦးနှစ်ပတ်အုပ်စုနှစ်ခုပြည်ပြည်လည်လည်ဖြစ်သွားအောင်ပြန်ပြေးပေးရတတ်တဲ့နှစ်မျိုးဖြစ်ပါတယ်။ပြီးတော့ဘာကိုပဲလှုပ်လှုပ်ကံတရားကကိုကိုမျက်နှာသာပေးမဲ့သွေးသားတန်ရုံးစဉ်အတွက်စိတ်ငြိမ်းရတဲ့နှစ်ပဲဖြစ်ပါတယ်။မမျော်လင့်မဲ့အိမ်တော်ကြားမဲ့နှစ်လည်းဖြစ်ပါတယ်။သုံးကနန်းရတဲ့နှစ်ဒီနှစ်ကတော့ဥမျိုးရမယ့်နှစ်ဖြစ်ပါတယ်။ဘေးကကိုယ့်ကိုကြည့်နေတဲ့သူတွေတော့ဥမျိုးလားကြည်လားလို့ပြောရလောက်အောင်ဥမျိုးနေတတ်ပါတယ်။ဘရားဖူးခီးတွေပျော်ပွဲစားခီးတွေထွက်ရတတ်တဲ့နှစ်ဖြစ်ပါတယ်။အပျော်ကျူးတဲ့နှစ်တစ်နှစ်ပါပဲ။ပြီးတော့ဘာကိုပဲလွတ်လွတ်ကံကောင်းတဲ့နှစ်ဖြစ်တဲ့အတွက်ကြောင့်ရေးရဲတာလုပ်ပါ။ထီချဲပေါက်တတ်တဲ့နှစ်ဖြစ်ပါတယ်။ယာဒူဥစ္စာရတဲ့နှစ်လည်းဖြစ်ပါတယ်။အလူတန်းတွေပြုလုပ်ရတဲ့နှစ်လည်းဖြစ်ပါတယ်။ဒါကြောင့်အားလုံးကိုခြုံကြည့်မယ်ဆိုရင်ကံကောင်းတဲ့နှစ်တစ်နှစ်ပဲဖြစ်ပါတယ်။လေးကနန်းရတဲ့နှစ်ဒီနေ့ကတော့၄တော့ခြံခတ်ထားတဲ့အထဲမှာပိတ်မိနေသလိုမျိုးစိတ်အိုက်လူအိုက်ဖြစ်တတ်ပါတယ်။ထွက်ပေါက်မရှိပဲဖြစ်နေတတ်ပါတယ်။စိတ်အိုက်ဇာရီနဲ့ကြုံတွေ့ရတတ်ပါတယ်။အလုပ်တွေပြီးနေတတ်ပါတယ်။စီးတဲ့ရေဆဲတဲ့ကသင်းလိုစည်ရင်စရာမရှိတဲ့နေ့တစ်နေ့လည်းဖြစ်ပါတယ်။ဒါကြောင့်ဒီနေ့ကတော့စိတ်ညစ်ရမယ့်နေ့ပဲဖြစ်ပါတယ်။ငါးကနန်းရတဲ့နေ့ဒီနေ့ကတော့ကံတရားရဲ့ဆေးစော်ဖန်တီးခြင်းတွေကြောင့်အပြောင်းလဲမြန်တဲ့နေ့ဖြစ်ပါတယ်။ဘာကိုပဲလှုပ်လှုပ်ရည်ရွယ်ချက်မထားပဲလှုပ်စရာရှိတာတွေကိုလှုပ်ပါ။ရည်ရွယ်ချက်ထားပြီးလှုပ်ရင်ပြတ်တတ်ပါတယ်။ခྱི་ထွက်ကျင်လဲထွက်လိုက်ပါရောင်းစရာရှိရင်လဲရုံးမယ်ဝယ်စရာရှိရင်လဲဝယ်အမားဖြစ်မယ်ဘာကူမစီမံကိန်းချပြီးမလုပ်သင့်တဲ့နှစ်ဖြစ်ပါတယ်လုပ်ရင်လွဲကုန်မှာပါပဲပြီးတော့ဒီနှစ်ဟာမျောလင်းမထားတဲ့ဇီကနေလက်လာပဝင်လာတက်ပြီမဲ့အကောင့်ထက်အဆိုးများတဲ့နှစ်ဖြစ်ပါတယ်ဂျာတာပရိနန်ဒီကြောင့်ဒုက္ခဖြစ်တဲ့နှစ်လဲဖြစ်ပါတယ်အမှုကင်းပြဿနာဖြစ်ပြီးတကူဓမြအန္တရာယ်ဖြစ်စေတဲ့နှစ်ဖြစ်ပါတယ်လူမှုရေးရှုပ်ထွေတဲ့နှစ်လဲဖြစ်ပါတယ်အိမ်တော်တဲ့ဒီဖောက်ပြန်တဲ့နှစ်လဲဖြစ်သလိုအပြူလူပြိုလေးတွေလည်းနာမည်ပြတဲ့နှစ်ဖြစ်ပါတယ်။စုံနဲ့ပယောကဖန်ဆားသလိုတဦးတယောက်ကလုံးကြံခံရသလိုခံစားနေရမယ်။လောကကြီးကိုစိတ်ပြက်ပြီးထင်ရဆိုင်းချင်တဲ့နှစ်ဖြစ်ပါတယ်။ဒါကြောင့်ဒီနှစ်ကိုတော့တတိရှိစေခြင်းပါတယ်။ချမ်းသာဖို့ထက်လက်ရှိအနေထားရော့ကျပျက်စီးမသွားအောင်ဂယုစိုက်စေခြင်းပါတယ်။ဝန်ထမ်းတွေကပြဿနာတက်တတ်ပါတယ်။အပြောင်းရွှေ့တွေကြုံတတ်ပါတယ်။ကျမ်းမာရည်ညံ့ပြီးငွေကုန်မယ်စိတ်ပင်ပန်းမယ်။၆ကနန်းရတဲ့နှစ်ဒီလိုနှစ်မျိုးမှာကိုယ့်အတွက်အလုပ်လုပ်ရတာနည်းပါတယ်။သူများအတွက်ကူညီရတာများပါတယ်။သူများအတွက်အချိန်ယူပြီးကူညီလုပ်ကင်ပေးရတာကများပါတယ်။အဲ့ဒီအတွက်လဲကိုဟာကိုပီတိဖြစ်ရတတ်ပါတယ်။ပြီးတော့လူငယ်လူရွယ်ဆိုရင်လဲအချစ်ရည်ကိစ္စပေါ်ပေါက်တတ်ပါတယ်။ကိုကသူများကိုကူညီလိုက်တယ်လို့မျိုးကိုကိုလည်းသူများကပြန်ကူညီပါလိမ့်မယ်။ဒါကြောင့်သူများကူညီတောင်းရင်ပေးပါ။အရေးကြီးတဲ့စာချုပ်တွေချုပ်မယ်ဆိုရင်ဒီနှစ်ဟာအကောင်းဆုံးနှစ်ဖြစ်ပါတယ်။ဒီချဲပေါက်တတ်ပါတယ်။ယာဒူးတိုးတတ်ပါတယ်။အိမ်တော်ရေးလက်ကံကောင်းနေမယ့်နှစ်ဖြစ်ပါတယ်ခုနှစ်ကနန်းရတဲ့နှစ်ဒီနှစ်ဟာတယောက်တည်းအေးအေးဆေးဆေးထိုင်နေရပြီးဘာသာရေးအလုပ်တွေဂံဘီယာအလုပ်တွေကိုလေးလာမိတတ်ပါတယ်စာအုပ်တွေရတတ်ပါတယ်လေးနက်တဲ့ထူးဆန်းတဲ့အတွေးခေါ်တွေရတတ်ပါတယ်ထူးထူးဆန်းဆန်းစကားတွေတည်င်းတွေရောက်လာတတ်ပါတယ်အံ့ဩစရာကောင်းတဲ့အဖြစ်အပျက်မျိုးတွေကြုံရတတ်ပါတယ်မသွားဘူးမရောက်ဘူးတဲ့ခီးတွေသွားရတတ်ပါတယ်စားလိစားထားမရှိတဲ့အစားအသောက်တွေစားရတတ်ပါတယ်သူများအတွက်အာမခံလို့စိတ်ငြိမ်ရမယ့်နှစ်လည်းဖြစ်ပါတယ်ဘုဒ္ဓဟူနာစနေနာနဲ့ပတ်သက်ပြီးစိတ်ပြက်ပြီးစိတ်ငြိမ်ရမယ်။ခြေနဲ့လက်မှာဒုက္ခတွေးတက်တဲ့နှစ်ထိခိုက်ဒဏ်ရာရတတဲ့နှစ်ဖြစ်ပါတယ်။ဒီနှစ်မှာတကူးလည်းအကူးခံရတတ်ပါတယ်။ရှစ်ကနန်းရတဲ့နှစ်ဘဝမှာအရေးကြီးတဲ့အပြောင်းလဲမျိုးကိုဒီလိုနှစ်မျိုးမှာဖြစ်တတ်ပါတယ်။က
干高呢，你等你爸呗。上路干呢，随便的你皮包嘞。为龙英为难你皮包嘞。姑娘妈咱们看下来你来皮包嘞。啊，业绩的老的哥，老爸，奥秘没？东个南亚的你呢？朝个南亚的你路？第西个南亚的你家嘞？高呢你呗皮包嘞。古个南亚的你，第你家了干毛呢你呗皮包嘞。干么西娘西大么？老多面阿爸没听，身边么路路呢？阿皮阿修的你皮包嘞。谁那姑娘没干的你来皮包嘞？阿天面路看下来你来皮包嘞？工地卡家人你来皮包嘞？我接亲阿妹来，收门你皮包嘞？别的哪里来？没配口味，硬包过要来的你皮包嘞？送胸巾、机关巾、路人看下钱流嘞，看下大包嘞？阿母跟别的哪皮皮收门你来皮包嘞？但你把老生些抵抗比，把他第二个阿里他比老干爹呢你来皮包嘞？